ပါကစ္စတန်ရဲ့အင်ဒီယားနိုင်ငံအရာတွေကနေအိန္ဒိယမှာနှလောင်းပြိုင်လူသတ်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။အသက်30ကျော်မြန်မာအမျိုးသမီးနဲ့ခင်မွန်းဖြစ်သူအိန္ဒိယနိုင်ငံသားတို့အသက်ခံခဲ့ရတာဖြစ်တယ်လို့ရက်ကွက်အုပ်ချုပ်ရေးမှူးဦးတင်လာကပြောပါတယ်။ဒီကနေ့ဆွန်လာတရက်မနက်ပိုင်းကအိယန်ကူအမျိုးသမီးကနေအသက်ခံရတဲ့အမျိုးသမီးကိုသွားနှုတ်ရာကနေထိဆုံးနေတာကိုတွေ့ရှိခဲ့တာ
စလုံးဟာပြက်ရှာတံရံတွေနဲ့တိတ်ဆုံးနေတာဖြစ်တယ်လို့သိရပါတယ်ရက်ခွက်အုပ်ချုပ်ရေးမှုကအသက်ခံရသူ2ဦးဟာဇနီးမောင်နှံတွေဖြစ်တယ်လို့အတည်ပြုပြောကြားခဲ့ပြီးသူတို့ဒီအိမ်မှာနေတာ3နှစ်ကျော်ရှိပြီလို့ဆိုပါတယ်အသက်ခံရတဲ့ဇနီးမောင်နှံက2012ခုနှစ်ကတည်းကလက်ထပ်ထိန်းချခဲ့တယ်ဆိုတာကိုအမျိုးသားဖြစ်သူရဲ့ Facebook စာမျက်နှာကနေသိသိရပါတယ်အခုလူတက်မှုဖြစ်တဲ့နေအိမ်မှာလုံခြုံရေးဝန်ထမ်း2ဦးရင်မောင်း2ဦးနဲ့ထမင်းချက်နဲ့အိမ်ရကူအမျိုးသမီးစုစုပေါင်း4ဦးလည်းနေထိုင်တယ်လို့သိရပါတယ်ပြီးတော့လေ GRD အမျိုးအစားနဲ့ Association အမျိုးအစားခွေးနှစ်ကောင်လည်း channel မှာမွေးမြူထားတာဖြစ်ပါတယ်။အမှုကတာကေတာအမှတ်နဲ့ရဲစခန်းအပိုင်းနဲ့မြေမှာဖြစ်ပွားတာဖြစ်ပြီးသက်ဆိုင်ရာအဖွဲ့အစည်းတွေကစစ်ဆေးမှုတွေပြုလုပ်နေတာပါ။အသက်ခံရသူ2ဦးရဲ့အလောင်းတွေကိုတော့ဒီမွန်းလွဲပိုက်မှာနေအိမ်ကနေတည်ယူသွားပြီးဖြစ်ပါတယ်။